မင်္ဂလာပါရှင် SSME Channel မှာကြိုဆိုပါရစေ။ဒီနေ့ကျွန်မဘဲချောက်လေးပေါင်းမယ်၊ကိုက်လံလေးနည်းနည်းထည့်ပြီးတော့ပေါင်းမှာဖြစ်ပါတယ်။ဘဲချောက်ကတော့ကျွန်မမက်ခရိုကဝယ်တယ်၊တက်ကီလိုထုပ်ကိုဝယ်တယ်၊ပြီးတော့သူ့ကိုစားတစ်စွန်းမောက်မောက်ရဲ့တန်မြာရဲ့နှစ်စွန်းလောက်နဲ့နာနာသေးချာစေးခဲ့တယ်။ကျမဝယ်တဲ့ဘဲချောက်ကတော့ဝယ်ပြီးတဲ့ကိုကသူတို့ကခြေသေးလေးတွေညှက်ထားတယ်အပေါ်ရန်အသားရည်တွေကိုအကုန်လုံးခွာထုတ်ပြီးသားကိုရောင်းတာပါဒါကြောင့်မလို့ပါဒါကြောင့်မလို့ဒီဘဲချောက်မှာဆိုရင်တချို့နေရာလေးတွေမှာအပေါ်ရန်ရည်ကွန်လေးတွေကျန်ခဲ့တယ်တက်နိုင်သေးတော့ကျမကကကြီးလေးနဲ့ညှက်ထုတ်ခဲ့တယ်ကိုယ်ကြီးညှက်ထုတ်လို့မရဘူးဆိုလဲကိစ္စမရှိဘူးစားလို့ရပါတယ်နော်ဘဲချောက်ကိုနှစ်ခါသုံးခါသေချာဆေးရမှာဖြစ်ပါတယ်ရတာစနေပါမယ်ကျမကတော့ကြသားမုံမင်းစားစုံနဲ့တဝက်ခန့်ထည့်တယ်ပြီးတော့တကြားအသုံးပြုပါမယ်မိမိကတကြားမဆိုင်ဘူးဆိုရင်ကြသားမုံကြီးပဲလည်းရပါတယ်เนาะတကြားကတော့မင်းစားစုံနဲ့တဝက်ခန့်မှာပဲအတူတူပါပဲเนาะထည့်ပါတယ်စာမင်းစားစုံနဲ့လေးပုံတစ်ပုံခန့်ထည့်ပါတယ်အနည်းငယ်ပါပဲဘာလို့လဲဆိုတော့ကျမကဒီမှာတဲငပိထဲမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုအနှဲငယ်ပဲ short ထည့်ခြင်းဖြစ်တယ်ပြီးတော့တန်မြာရည်ပါထမင်းစားစွန်းနဲ့တစုံခွဲခန့်ထည့်ပါတယ်ဘဲဖြစ်တဲ့အတွက်ကြောင့်မလို့တန်မြာရည်ထည့်ခြင်းအပြင်အနံ့ကိုတော်တော်လေးကိုရော့ကြစေပါတယ်ဘဲငံမြာရည်အကြည့်ပါထမင်းစားစွန်းနဲ့သုံးစုံခန့်ထည့်ပါတယ်ခယူးစီထဲပါမယ်ခယူးစီကိုလည်းထမင်းစားစွန်းနဲ့သုံးစွန်းထည့်ပါတယ်ကျမဒီမှာအရသာတွေအားလုံးကိုအပီးထည့်သွားမှာဖြစ်ပါတယ်ဒီအရသာကအနေတော်ပဲစားကောက်ပါတယ်ကဲဝင်းမိမိကဘဲခြေတော့မဟုတ်ဖဲနဲ့ဘဲသားတွေပါပေါင်းနေတယ်ဆိုရင်လည်းဒီလိုပုံစံပေါင်းနိုင်ပါတယ်တယောက်လူမျိုးတို့ပေါင်းလေးပေါင်းထားရှိတဲ့ပုံစံကိုကျမပေါင်းပြီးတော့လှူဆန်းခြင်းဖြစ်ပါတယ်ပြီးတော့သူ့ရဲကိုပဲငပိထည့်ပါတယ်ပဲငပိအချိုးပါနော်ထမင်းစားစွန်းနဲ့တစုံခန့်ထည့်တယ်ပြီးရင်အားလုံးကိုတေချာတမအောင်နေပြီးတော့အနည်းဆုံး10နာရီနှက်ထားပြရမှာဖြစ်ပါတယ်တနိုင်းနောက်ပိုင်းမှာတော့ကျမတို့ပေါင်းရံပြင်ဆင်မယ်ကျမတို့ပေါင်းဝန်းအသုံးပြုတယ်အရသာနဲ့နှက်ထားတဲ့ဘဲချောက်တွေထည့်တယ်ထည့်ပြီးတော့ကျမဂျင်းထည့်မယ်ဒီနေ့ကတော့အိမ်မှာဂျင်းကလက်ကျန်လေးပဲရှိတဲ့အတွက်ကြောင့်မလို့အဆင်ပြေတဲ့ဂျင်းကိုကျမက3လေးပြားရအောင်ပါပါလှီးပြီးတော့ထည့်ခဲ့တယ်ティーモはティーモがろあちゃうえらで。だじゃもろとこを家せんらいて。初め家をちまが飛んらいぴろ。ねねれ壊らでかま家撤せんぴろ。ディ家子はディベチラ包ねでこてまば。だまた燻ぴろ。あやだしし。ちまろさやまဖြစ်ပါတယ်。ディティーモへ家ばちま撤ばれの。ぴんのコチベリーはコチベリーを撤ばれ。ကိုကြီးဘယ်ရီကတော့မိမိရှာလို့မရရင်လည်းမထည့်ရပါတယ်เนาะကျမကတော့ကိုကြီးဘယ်ရီလေးတွေချိုးအောင်ထည့်တယ်ပြီးတော့ငရုတ်တီးငရုတ်တီးကတော့ option တော့မကြိုက်ရင်မထည့်ရပါတယ်เนาะကျမကတော့ငရုတ်တီးကြောက်ကို3ဒေါဒီထဲမှာထည့်ခဲ့တယ်ကဲမိမိကမကြိုက်ဘူးမထည့်ခြင်းရတယ်ပြီးရင်ရေထည့်မယ်ရေကတော့ဒီဘဲချောက်ကိုအမြုပ်ကျမထည့်ခဲ့တယ်အဲ့နောက်မှာကျမတို့တနာရီပေါင်းပါမယ်ကျမတို့ဒီပေါင်းဘယ်ကဝယ်လဲလို့လာလာမေးကြတယ်အများကြီးပါပဲเนาะကျမဒီပေါင်းကကျမအဖေမဆုံးခင်ပေါ့
2019年5月9日，英国回归了由拉的保安皮巴人，保安会见了台南的马尼的杜里加罗宾森马维瓦，西格罗巴罗米埃西巴人哦。那一批皮毛罗，今麦都米贝来的，看那爷爷看的，阿婆个阿雷哦，英雄派来的，派皮马，今麦罗皮皮子，第二个皮马梅。 每次到这家咯，努力话比，但系咪咯，是恁个事嘞。哎，一切嘛，即马个杜连个盖兰，恁个听话咪？计划过啊，某年再就做嘞，某年听来呢，盖兰再来盖兰听来呢，大家咯，实在办咯。即马咯，今年盖兰里里亚个咧，就讲咯，盖兰个话，阿婆个，让恁个话，即马错比咯，听话咪？盖兰听比啦呢，第二个半比咯，盖兰里里暖暖个天。 เซมเนี่ยเราจะเตะบีบีส่วนเนาะจะมารู้ว่าใกล้แหลนลีดีนอนลาบีนอนลาบีส่วนเนาะใส่ใจกูก็ป่วยเป็นบีรอต้องจำในมาเลยที่เราป่วยมีรูปป่วยฮะจะมารู้ท่านยังไงมาส่วนที่เราสาต้องใส่ในมาส่วนเป็ดทองจีเปียมาเลยกูส่วนกูก็เป็นแล้วกูรูปบ้าวมาเลยเป็ดตาโกเลยดีบงจันได้กูก็เป้าในมาเลยเนาะเกี่ยวเป็ดตาลูจินในส่วนเนาะท่านยังไงมาเนี่ยดูดีก็แมกโรมาเยี่ยแค่ละสิบาทเลยต่อไปว่า ยูยูเซมาร์โรเบต้าชายาระแต่ขาดจะเลี้ยมาตัวบาร์เรชายาระแค่บาร์เรปีน้อบ้านนี้บีร์จะเนี่ยช่วยเลี้ยงกูแล้วเท่าไรเดี๋ยวช่วยก็น้องสาวตู้เชฟบิลูเจงเนี่ยช่วยวะเนาะจะมาบ้ามาทำจอระบาบูตัวก็พี่เพี้ยคลีพี่นิวาเลยไหมไอ้หน้ามาจะมาบ้านนี้บีร์บ้าบาลีดาร์เรจะต้องไม่เลี้ยงบีร์ยูดีเซนเลี้ยงบ้านนี้บีร์ โอเคบาร์เรเกี่ยวมีมีกางเกี่ยวดีไซน์ไม่ใช่ผู้ไม่ใช่เจ้าส่วนเลยดังนั้นเราใส่ใจบาร์เนาะที่เห็นด้วยอ่ะจะมาดังนั้นเราอารมณ์ทำไมไม่ใช่บาร์เรอารมณ์เป็นสิบเมลูซาบาร์เร thank you all